Thế thì có gì bị ra là next mà. Next lưu có gì bị ra là vào. Nào được xem một. Mình đang cho nó chỗ đây đây mê. Cô là tâm gà mà cho nó lưu. Các bạn có dòng này dòng này dạ bà bí. Thế thì thế em ạ. Cho nó lưu cái quân gì châu lê. Dòng này bị phía đề rồi. Các bạn có dòng này đã cú lập mà gà bí à này bí rồi. Thế ta nói ngay trên đi là xuyên đi quay đi xa đi ra bà bì. Thế thì mà breaking news to Kuga. UK này ngàn đá đi, US này ngàn ngủ. Cái quả dính là trên thu bí thả đề lưu đi. Nói mà lạ sâu sâu. Thì travel ban lâu thả ra gù. US ở xu yá gà. Thì xô xa bí lại bù. Thì nhà rô mà bà. Ở đó UK citizen này cho nó đủ. US này ngàn ngủ. Thu tư bí EU này ngàn đá đi, US này ngàn ngủ. Cái quả dính là trên thu ra đề lưu đi. Tòa yếu lệ bà lưu yá bà rô mê. Bí kê rê cho nó đủ US Open tên này champion bí anh bùi mà. Cho nó đủ champion phía tòa đề UK ấy. Thì tên này champion mê. Emma ấy phải nè bùi mà. Tùm yếu bà rì tòa chì lù mê yá bà vù. Bà cháu lê sổ rô. Trevor Ban lâu thả rê tòa. UK citizen thì tòa lù mê yá rê tòa. Tùm yếu bà rì bàng bùi hù tòa mì chì lạ yá bà vù. Bà cháu ạ cú nè nè. Tòa rù thì bàng bùi hù. Thì UK nè ngàn thả rì. US. Thu tư bè EU nè ngàn thả rì. US nè ngàn gù. Khi tòa là quên. Càng tà thả rà gù. Mà chà gà nguyên bà lạ mà. Xô chà bì rô mê lù. Đà. Tòa rù bè gà. Bìo sô nì chà rà. Tà nì nì tòa lạ rà gù tùy yá bà rì. Mà nè gà chà nò bìo tù rù bè. Cú bè chà nò nì mà bù bà gù. Cú bè nì yá tòa lạ rì. Yà dì rù rà lè mà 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 Aro, mà nè gà chà nò bìo rà tù rù bè. Các bạn có dòng này, alo dòng này bị phía đề tuệ. Tôi rùa rồi, thì tận này ngàn chinh, tận này ngàn chinh xuân đi bùi đi, dù ngàn ngàn đi bì rồi. Tôi rù, thì xuân đi bùi đi phía bà rồi mẹ. Ở đi thế mà, chân nó mình đã gặp biểu tư lùi bè, chân nó dù kì nè ngàn mà, thì gas price ấy, chi chê, trần đi đề kê xa đi, nó CO2 gas ấy, xa bà đề kê xa đi, đi kê xa đi, xuân đi bùi đi, chi chê phía đi bà đi. A số nhà đó thì gas supply lâu đời công ty gì nhá thì gas gì thì mất đẹp bộ thôi. Nên cái đó anh ấy gì bảo lâu chiến nguy thấu bề bề, số bây giờ đó số nhà cái nhìn này mới lâu này bà đấy. Thì các sản mà tay tan này chỉ bây giờ alo phải phía mà bà bây giờ là mà bây này mà u. Thì chân người là sao bị cái bà gas gì à? Nè nè anh ngã gì anh nghe nó đã đoán bà. Đã chưa? Ủa chân rồi đi nè ngà mà tụi đi bì đù bì đà dì nè xoay công đi đi gà xông đi bò đi bì phía đề tụi. Dì đà bù gà lè ủa xô gà khuyên mì tù bà vù. Ê đi tụi tụi lù ạ đà bà sàn nè gù nè ngà đò anh đi lông thâu chì bì mè xô bì rò. Đà nhìn nè mù đi xuyên nè mù đi bìo bì. US nè ngà ngù UK vun chì châu. Dì lì bì anh nè xa yào đè chè mà. Tì nè đào mù mà đi gù bìo rà rò. Dì gas supply Tôi nói ngay là supply chain nào cũng tự dùng chỉ bà đấy, số video đó biểu số này ra bà đấy, ví dụ bà xếp bù mà số lô. Ta ở trong đó UK này ngay nào dùng đấy mà. Ở đây mà xếp bên giá gì ở trong đó đấy là cuộc folic acid bà. Folic acid cả thì UK này ngay mà chỉ để đi trồng đi bọn nó trồng thâu lô để sử dụng đi mà, đi trồng đi vô UK này ngay mà thâu để trồng đi vô folic acid để chúa giá được cũng là thay bì rồi mà hết. Ở đó tôi cho nên anh em ở đó là gì cả thì ở trong chuyện này bà biết luôn là số đó cái lý thì mới phải là mà defect bỏ nó cho nên là thì bị lý thì mới cái lý nghe lý thì mới phải là đào cao quá vô tuổi thì sau đó cũng phải là chôn mà folic acid luôn biểu bài đấy nên anh em trong miếng mà đó trong chuyện này bị luôn biểu bài đấy biểu trên này cả ví dụ đi ở lông chuyện này bắt đầu nên anh em đó cả cố luôn muốn xuất phát bài đấy intervention lâu để lúc qua đó cái linh em nhá đi đi tập phết bọn nó đi chủ nhiệm bị mới phá là ra cô cả quê vô nè ví dụ để sao đâu nè để đi chôn mộ thâu lục để lâu ngày mà đi folic acid đi sao đem đi tôm chú quen đó đi yo yo quen mà nó quen chú lại để số để tận nhiều đi bộ cái gì à số ra tập phết số ra ví dụ để chả mà gì cô sao sao để số để tận nhiều đi thà bà Nak kukaro alam tiri ada ini. Kau ini muncitana
ကဝန်ကြီးဦးရေမွန်ကဒီနောက်တစ်ဆင့်တက်ပြီးဆိုပြီးတော့ဒီနေ့ကြီးညာပါတယ်အဲ့ဒီတင်းကိုအားလုံးသတင်းမီဒီယာတွေအားလုံးများများစွာကပြောဆိုနေကြတာကိုအားလုံးသိပြီးသားဖြစ်မှာပါဒါကြောင့်ပြောဆိုရဝေဖန်တဲ့နေရာမှာတော့အမျိုးစုံဝေဖန်နေကြတာရှိတယ်ပြီးတော့ကျွန်တော်တို့အမျိုးသားဒီညီညွတ်ရေးအစိုးရကလည်းဒီဗန္ဓယုံဝန်ကြီးဌာနကအကုံငွေဥပဒေနဲ့ပတ်သက်ပြီး CRPH လွှတ်တော်ကနေပြီးတော့ဒီလေဥပဒေတစ်ခုကိုအတည်ပြုပြဋ္ဌာန်းလိုက်တာကိုလည်းကြေညာပါတယ်အဲရနေမှာဒီအန်ယူဂျီအစိုးရရည်တည်ဖို့အတွက်အခွန်ဗန္ဓငွေကရမယ့်ပတ်စံဒီမြို့တီရရမယ့်ပတ်စံဒီနဲ့ပတ်သက်ပြီးဒီအစိုးရရဲ့ဘတ်ဂျက်ပေါ့အန်ယူဂျီအစိုးရရဲ့ဘတ်ဂျက်ကိုဒီနေ့ထုတ်ပြောတာကိုလည်းတွေ့ရတယ်ဒါတွေအားလုံးဒီဝမ်းသာစရာကြိုးစားစရာသတင်းများပါအဲ့မှာကျွန်တော်တို့ကာကွယ်ရေးဝန်ကြီးဦးရင်မွန်ရဲ့ next ပေါ့နော် next step ပေါ့နောက်တစ်ဆင့်တက်ပြီးလို့ကြီးညာသွားပါတယ်ဒီညမှာပြောဆိုညင်ပွားနေကြတာကိုတွေ့ရတယ်အဲ့တော့ကျွန်တော်မနေ့ကပြောသလိုပဲလေကိုကကိုကိုတိုင်ဒရိုက်တာလုပ်မယ်ကိုကိုတိုင်ထုတ်လုပ်သူလုပ်ပြီးတော့ကိုကိုတိုင်မင်းသားမင်းသမီးနေရာကနေသေုပ်ဆောင်မယ်ကိုဇလန်ကိုကိုလိုက်ကူတော့မှာဖြစ်တဲ့အတွက်ပြောချင်တာကပြည်သူတွေကနိုင်ငံသူနိုင်ငံသားအများစုကကိုချမကိုကိုဖန်တီးကြမှာလေအဲ့ဒီထွက်ဒီမှုကစီကိုတောင်းဆိုတာလေဆိုလိုချင်တာကလူတွေအားလုံးလမ်းပေါ်တက်ပြီးဆန္ဒပြနေကြတာမဟုတ်ဘူးလေလူတွေအားလုံးအဖမ်းခံနေကြတာမဟုတ်ဘူးလေလူတွေအားလုံးမိမိရဲ့ဘဝတွေကိုစွန့်လွတ်နေတာခံပြီးရင်းနှီးနေကြတာမဟုတ်ဘူးလေတော့သူတို့ဝေဖန်ကြမယ်ဆိုရင်လည်းအဲ့ဒါလေးတွေကိုတော့ထည့်ပြပြီးတော့စဉ်းစားပြကြပါဦးလို့ပြောချင်တာကကိုဘဝကိုကိုဖန်တီးခြင်းတဲ့အတွက်ကိုနိုင်ငံမှာကိုဖြစ်တဲ့အမှန်တရားတစ်ခုကရက်တည်နေတဲ့အခါမှာကနာတော်ကလို့ဇက်ဖို့ဇက်ရည်လှုပ်ချင်တဲ့လူတွေလူချမ်းလှုပ်ချင်တဲ့လူတွေကပြောဆိုနေတာကိုဝေဖန်နေကြတာကိုဝမ်းနဲ့ပွေရတွေ့ရတယ်။သတင်းတင်ပြတဲ့နေရာမှာလည်းအဲ့ဒီရှူတောက်တွေကနေပြီးတော့ဘက်ပေါင်းဆောင်သတင်းတင်ပြပေးတဲ့ပုံစံနဲ့အဲ့လို negative ပြောမဲ့လူများကိုတမင်တွေကအင်တာဗျူးတွေလုပ်ပြီးသတင်းတင်ပြပေးတာကိုတွေ့ရတယ်။ပြောချင်တာကပြောချင်တာကနိုင်ငံမှာရှိတဲ့အသက်အရွယ်မရောက်သေးတော့ကလေးငယ်များကလွေးရင်လူတိုင်းယနေ့ဘာဖြစ်နေလဲဆိုတာလူတိုင်းသိပါလေယနေ့ဖြစ်နေတဲ့အနေအထားများကိုရင်ဆိုင်နေရတဲ့အနေအထားများကိုပြည်သူတစ်ပြည်သားတိုင်းသိပါလေအဲရနေမှမှန်ကန်တဲ့လုံရက်တစ်ခုအနေနဲ့သွားသိမ်းသွားထိုက်တဲ့ကိစ္စကိုပြည်သူများကယုံကြည်လို့အံ့နံထားသောပြည်သူအစိုးရပြည်သူများကိုဦးဆောင်နေသောအစိုးရကသူရဲ့လောက်ရက်ကိုသူမှန်ကန်စွာနဲ့ဆုံးဖြတ်ချက်သွားနေတာဒါပေမဲ့ဝေဖန်လို့ရပါတယ်ဒါပေမဲ့ပြောချင်တာကအဲ့ဒီပုံစံနဲ့မသွားရင်ဘယ်လိုပုံစံနဲ့သွားရမှာလဲနည်းနည်းလောက်အလင်းပြပေးကြပါဦးပြောချင်တာက2020တခုနှစ်မှာဂျမိုင်းရှင်ကြီးများကအကြောင်းတစ်ခုပြပြီးအာဏာယူလိုက်တယ်ဆိုပါစို့ပြီးရတဲ့အလုံးကိုအိမ်မှာကိုညံပြီးဟုတ်ကဲ့ကျေးဇူးတင်ပါတယ်နိုင်ငံတော်ကိုနေသက်အောင်လုပ်ပေးလိုက်တဲ့အတွက်ကျွန်တော်တို့ welcome ကျူးဆိုပါတယ်ဆိုပြီးတော့ကျွန်တော်တို့အလုံးကထောက်ခံဆန္ဒပြပြီးကိုအိမ်မှာကိုနေပြီးတို့ထုတ်ပြန်မြည်တဲ့စီကင်းစီမင်းစီကမ်းများနဲ့ပဲအညီကျွန်တော်တို့ဆက်လက်ပြီးတော့နေရမှာလားအဲ့ဒါဆိုရင်လည်းဘာဖြစ်လို့ဒီမိုကရေစီလုပ်မယ်ဆိုပြီးနိုင်ငံရေးပါတီတွေတည်ထောင်ထားသေးတယ်လေအဲ့ဒါဆိုရင်လည်းဘာကိစ္စ federal ဆိုပြီးတော့တိုင်းသားအခွင့်အရေးတွေတောင်းနေသေးတယ်လေနကူတွေကသူတို့လောက်တာအလုံးအမှန်သူတို့လောက်တဲ့မြတ်မှန်နေဆိုရင်သူတို့ကြေညာလိုက်တာလည်းမှန်ပါတယ်ထောက်ခံပါတယ်ပြီးတော့သူတို့ပြောတဲ့အတိုင်းနေလိုက်ရင်မပြီးသွားဘူးလားအဖြေကရိုးရိုးလေးပဲလीနိုင်ငံရေးပါတီတွေတည်ထောင်လာတာဘာလို့ဘူးလဲလက်နက်တွေကင်ထားကြတာဘာလို့ဘူးလဲဖက်ဒရယ်တောင်းဆိုနေကြတာဘာလို့ဘူးလဲအဖြေကရိုးရိုးလေးပဲလीအဲ့တော့နကူတွေကနိုင်ငံတော်အာဏာကိုရယူလိုက်တဲ့လက်နက်အားကိုနဲ့ယူလိုက်တဲ့လူတွေအားလုံးလုံးသမားအမှန်ဆိုရင်သူတို့လောက်တာကိုလည်းအခုလိုခုခံမယ်ဆိုရင်ဒီသူတွေနစ်နာမယ်လို့ယူဆရင်ဒါဆိုရင်ငကူတွေကဘာလို့နိုင်ငံရေးပါတီတွေတည်ထောင်နေကြသေးသေးလဲငကူတွေကဘာဖြစ်လို့
လှုပ်ရှားမှုတွေလုပ်နေကြသည်တည်းလေသူတို့ဘက်ကလှုပ်သည်များမှန်တယ်ဆိုပြီးထောက်ခံသူတို့နယ်ပူပေါင်းဆောင်ရွက်သူတို့ကကိုယ့်ကိုဇက်ကြံနေရမှာကကရင်လဲဇက်ကြံလူကြံဆိုလဲလူကြံဇက်ဖို့ဆိုလဲဇက်ဖို့ပေါ့ဟုတ်လားဝေးလေလေဘေးမောင်းတီးဆိုရင်လဲဘေးမောင်းတီးပျော်ပျော်ရွှင်ရွှင်နဲ့သူတို့တွေကိုဆပ်ပို့လို့အေးရနေမှာရတဲ့ဒီအခွင့်အရေးတွင်တဲ့ကနေပြီးသွားပြီးအေးစစ်စစ်နဲ့ဘယ်သူမှလည်းပြေမှုမရှိသူတို့လည်းအေးစေးအုပ်ချုပ်ပြည်သူတွေလည်းအေးစေးသွားရသည်များယူရသည်များစားအချိန်တိုင်းအသက်ရှင်မှုရပ်တည်ပြီးအသေးချိန်ပေးဆုံးသွားမှာဖြစ်တဲ့အတွက်ပဲအဲ့လိုပဲနေလိုက်ကြရင်မပြီးသွားဘူးလားဆိုလိုချင်တာကပြည်သူတွေကကိုပြီးကျင်တဲ့ပြည်သူကမပြီးဘူးလေဒါသည်နိုင်ငံတော်ဖြစ်တယ်ဒါသည်လူအမြောက်များနေထိုင်နေကြသောနိုင်ငံဖြစ်တယ်ဒါသည်ပြည်သူ90%နေထိုင်နေကြသောနိုင်ငံဖြစ်တယ်အဲ့တော့အဲ့လိုမျိုးကိစ္စများကိုထောက်ခံကျင်တဲ့လူရှိပြင်မဲ့လေကျန်တဲ့အများစုသောပြည်သူကသူ့ရဲ့သဘောဆန္ဒအရသူမှလက်မခံတာသူမှမကြိုက်တာအဲ့ဒါကြောင့်သူနိုင်ငံပါတီထောင်တယ်အဲ့ဒါကြောင့် activist တွေလုပ်တယ်အဲ့ဒါကြောင့်လှုပ်ရှားမှုတွေလုပ်တယ်အဲ့ဒါကြောင့်ပြည်သူဆန္ဒတွေပြတယ်အဲ့ဒီကနေမှတစ်ဆင့်သူတို့ကပြည်သူဆန္ဒပြတဲ့အတွက်ဖမ်းနေစည်းတယ်ဖမ်းနေစည်းတဲ့အတွက်အဖမ်းမခံနိုင်လို့ထွက်ပြေးကြတယ်တိတ်ဆောင်ကြတယ်အဲ့ဒီကြမှာမိမိရဲ့ဆန္ဒတွေကိုလွတ်လပ်စွာဆက်ပြီးဖော်ထုတ်တယ်ဖော်ထုတ်လို့ဆက်ဖမ်းစည်းတယ်ဆက်ဖမ်းစည်းတဲ့ခါကျတော့တချို့ကကျတော့ငါတို့ကိုကိုကခုခံကာဝေးဖို့အတွက်ကိုယ့်အကူခုခံစစ်တွေလုပ်တယ်ကိုယ့်အကူပြန်လည်တိုက်ခိုက်တယ်ပြောချင်တာကသူတို့ကလာပြီးပြောချင်တာကဧပြီလလောက်တိဘယ်ပြည်သူမှလက်နဲ့မကင်ဘူးဘယ်ပီတီအမ်မှလက်နဲ့မကင်ဘူးအဲ့ဒီချိန်မှာသူတို့ဘာလုပ်သွားသလဲသူတို့လက်နဲ့အာကုနဲ့တွေ့သမျှလူတွေကိုရိုက်တယ်လမ်းပေါ်မှာဖမ်းဆီးတယ်တချို့အေးရနေတော့သူအလူလူဖြစ်လာတာစောစောတုန်းကလူတွေကတော့ဟုတ်ပါပြီဒီလူတွေရဲ့အစင်အောင်လူတွေဒါတွေလုပ်စရာမလိုဒါပေမဲ့အဲ့ဒါသူ့ကိစ္စလေနိုင်ငံတကာနိုင်ငံမှာသူတယောက်တည်းသဘောထားနဲ့နိုင်ငံရက်တည်နေတာမဟုတ်ဘူးလေနိုင်ငံသူနိုင်ငံသားအများစုကသူတို့ဆန္ဒနဲ့သူတို့ရက်တည်နေတာအဲ့ဒီရက်တည်မှုဖြစ်လာတဲ့ခါကျတော့အဲ့ဒီနိုင်ငံသူနိုင်ငံသားအများစုဆန္ဒနဲ့ဖြစ်လာတဲ့အဖွဲ့အစည်းကနေပြီး NUG အစိုးရပေါ်လာပြီး NUG အစိုးရကသူ့လိုသူလုပ်နေတာအဖြစ်ရရိုးရိုးလေးလေးသူ့လိုသူလုပ်နေတာအဲ့သူ့လိုသူလုပ်နေတာဖြစ်တဲ့အတွက်ခုခံစစ်ကြီးညာပါတယ်ဆိုမှပန်းနဲ့ပေါက်နေတာမှမဟုတ်တာနုကူတဲ့ကကြတော့တဖက်သက်ကြီးဖြစ်နေတာတဖက်သက်ကြီးဖြစ်နေတဲ့အတွက်ကိုကြီးပဲခံရတယ်အမှန်နဲ့အမှားတိုက်ပွဲမှာအမှားဘက်ကကြီးပဲနိုင်ပြီးအမှန်ကြီးပဲခံရတယ်ဘာဖြစ်လို့လဲအမှန်ဘက်မှာခုခံနိုင်တဲ့အင်အားမရှိလို့အဲ့ဒါကိုအမှန်ဘက်ကလူတွေကသူ့အတူခုခံမှုသူ့အတူဆုံးဖြတ်တာကိုသူတို့ကပြောနေတဲ့ပုံစံကဒါကိုဆိုလိုချင်တာအဲ့တော့ဘာသူပြောလဲလို့ကျွန်တော်မပြောပါဘူး။ကိုယ့်ကိုတရင်နေမှာနားထောင်ကြည့်ရင်သိပါလိမ့်မယ်။အဲ့တော့ဆိုလိုချင်တာကခုခံစစ်လုပ်တယ်လို့ပြောတယ်ဆိုတာပန်းနဲ့ပေါက်နေတာမှမဟုတ်တာ။သူနည်းလည်းကောင်းပဲနောက်တစ်ဆင့်ကိုသွားပါတယ်ဆိုမှပန်းနဲ့ပေါက်နေတာမှမဟုတ်တာ။ဒါဆိုရင်သူပြောသလိုလူချမ်းနေရာမှာပဲနေရမှာလား။ရတပ်ပံမြန်မာနိုင်ငံဒီကဘာတီတွေ့နောက်နှစ်ပေါင်းတထောင်ကိုနောက်နှစ်ပေါင်းတထောင်ကိုအဲ့ဒီကျွမ်းပိုင်ရှင်ကြီးများရဲ့မျိုးဆက်များသူတို့ရဲ့သားစဉ်မျိုးဆက်များအစင်ကဲစစ်ကဲအုပ်ချုပ်တဲ့စနစ်အောင်နေဘရင်စနစ်အောင်ကနေကျွမ်းပိုင်ရှင်ကြီးစနစ်အောင်နေကျွန်တော်တို့ရာသက်ပံနေရတော့မှာလားသူတို့ထားရနေဆေးရသွားဘွားနေနေကြရတော့မှာလားအဖြစ်အရာကိုပြောချင်တာအဲ့တော့ပြောချင်တာကဘသူကမှဘသူကိုဘသူလွှမ်းမိုးထားတာမရှိဘူးလူအများစုဒီသူ့စန္ဒနဲ့သူစင်စားဆုံးဖြတ်သူတို့ရဲ့ဉာဏ်ရည်နဲ့သူတို့ရဲ့အသိဉာဏ်တွေနဲ့သူတို့ဖြစ်ချင်တဲ့ဘဝကိုသူတို့တို့စင်စားဆုံးဖြတ်နေကြတာဟိုလူကတော့ဒီလူလောလောပဲလားဒီလူလောလောပဲပြောမယ်ပဲအစားသူတို့ဘဝကိုသူတို့တို့ဆုံးဖြတ်နေတာအဲ့ဒီဆုံးဖြတ်မှာ NUG အစိုးရဒီအစိုးရတဖွဲ့နဲ့ညီညွတ်စွာနဲ့ကာကွယ်ရေးဝန်ကြီးဌာနကိုဖွဲ့ထားတာအလကားဖွဲ့ထားတဲ့လူထင်နေလို့လားကာကွယ်ရေးဝန်ကြီးဌာနကိုအားရရတဲ့နန်းနေပေးထားပြီးတော့ဖွဲ့ထားတာအလကားဖွဲ့ထားလို့ထင်တာထင်နေကြလို့လားကာကွယ်ရေးဝန်ကြီးဌာနကိုဖွဲ့ပြီးဆိုတဲ့ကကအဲ့ဒီ NUG အစိုးရနဲ့ပြည်သူပြည်သားများကိုကာကွယ်ဖို့အတွက်တပ်မတော်တစ်ခုတည်ထောင်တာပဲလीလေပြင်းမှာဆင်သွားသလိုရှင်းနေတဲ့ကိစ္စကြီးအဲ့တော့တပ်မတော်တစ်ခုကိုတည်ထောင်တာဖြစ်တဲ့အတွက်စီရေးစေးရာကိစ္စရာများကိုလှုပ်ရှားရှိတာသူတို့ဆက်လုပ်မှာပေါ့အဖြစ်ရရှင်းရှင်းလေးကိစ္စလှုပ်ရှားရှိတာဆက်ကိုလုပ်မှာပဲလी
တဖက်ကလေသူတို့လုံးစရာရှိတာသူတို့လုံးနေတာပဲသူတို့ကတော့အမှားဘက်ကနေယက်တီတာဒီဘက်ကကြတော့အမှန်ဘက်ကနေယက်တီနေတာအဲ့တော့သူတို့ဒီသူတို့အထက်ကပထမဆုံးအချက်ဒီပြည်သူတွေကိုကာကွယ်ဖို့ဒုတိယအချက်ဒီသူတို့ကိုသူတို့လည်းကာကွယ်ဖို့သူတို့ကိုသူတို့မကာကွယ်နိုင်တဲ့လူတွေကတော့ယနေ့ရန်ကုန်မြို့မှာယနေ့နေမြို့ကြီးတွေမှာကာကွယ်ဝင်ကြီးဌာနရဲ့အာဏာစက်မတက်ရောက်သေးတဲ့အနေမှာသူတို့ညဘက်ကျရင်အိမ်တွေကိုလာဝိုင်းနေစစ်ကားမျိုးစုံတွေလာဝိုင်းနေဟိုက်လက်ကားပေါ်တွေမှာတနက်တွေထည့်ပြီးတော့မင်းစုမြစ်ကျင်းသားမျိုးမှာလိုက်ပြစ်နေကြတယ်အဲ့ဒါကြတော့ဘသူကကာကွယ်ပြီးမှလဲအဲ့ဒီလူတွေကိုကြတော့ဘာလို့မတားတာလဲဒါဆိုရင်အဲ့လူတွေအဲ့လူလောက်တာကိုကျွန်တော်တို့ကမလောက်ရလေအောင်သူတို့နဲ့ပူးပေါင်းဆောင်ရွက်ရမှာလားဒါဆိုရင်ဘာဖြစ်လို့နိုင်ငံရေးပါတီထောင်နေသေးလဲဒါဆိုရင်ဘာဖြစ်လို့လက်နဲ့ကင်နေကြသေးလဲငကူတွေကအလုတ်တော်ရှုပ်သေးတယ်ပါတီထောင်တာမှတ်ပုံတင်တာငကူတွေကသူတို့ပြောတဲ့အတိုင်းလို့အဖြစ်ရရိုးရိုးလေးပဲလीအဖြစ်ရရိုးရိုးလေးပဲဆိုလိုချင်တာက NUG အစိုးရကသူလှုပ်တင်လှုပ်ထိုက်တာကိုလှုပ်ကိုလှုပ်နေတာသူ့မှာလည်းပြင်ဆင်စရာရှိတယ်ဒါသည်စည်ရီအမာကိစ္စစည်ရီအမာဆိုတော့တရင်တုတ်ပြန်လို့လည်းမရဘူးပြီးတော့မြေပြင်မှာဖြစ်နေတာနဲ့အပေါ်မှာဖြစ်နေတာလည်းတူချင်မတူမှာသွားနေတဲ့ဆွဲရည်ကြီးလည်းမတူဘူးမမိတဲ့ဘောနဲ့မမိကိုကိုကိုကုကံကာကွယ်နေတဲ့လူတွေကတော့တနည်းသူတို့ဟန်နဲ့သွားနေပြီမဲ့လေကာကွယ်ရေးဝန်ကြီးဌာနကအစိုးရအဖွဲ့တစ်ဖွဲ့အနေနဲ့ကာကွယ်ရေးဝန်ကြီးဌာနကသွားတဲ့ပုံစံကအစုအဖွဲ့ပုံစံနဲ့သွားနေတာအမိတ်ပေးစနစ်နဲ့သွားနေရတာ organization တစ်ခုအနေနဲ့သွားရတာစည်ရေး viewer မဟာ viewer နီး viewer တွေနဲ့ဘယ်နေရာကိုတိုက်မယ်ဘယ်နေရာကိုစစ်မယ်ဘယ်နေရာကိုခံမယ်ဘယ်နေရာကို supply လုပ်မယ်ဘယ်နေရာကိုထောက်ပို့လုပ်မယ်ဒါတွေအလုပ်တွေစစ်စစ်လုပ်နေကြတာပြောချင်တာကဓမြအဖွဲ့ကိုတည်ထောင်တာမဟုတ်ဘူးတပုံအဖွဲ့ကိုတည်ထောင်လာတာမဟုတ်ဘူးပြည်သူများထောက်ခံထားသောပြည်သူအစိုးရအဖွဲ့အနေနဲ့ကာကွယ်ရေးဝန်ကြီးဌာနကိုတရားဝင်တည်ထောင်လာတာတရားဝင်ဝန်ကြီးဌာနကိုတရားဝင်တည်ထောင်ထားတာဖြစ်တဲ့အတွက်ကာကွယ်ရေးဝန်ကြီးဌာနရဲ့လိုက်နာရမယ်ကျင့်ဝတ်များနဲ့အညီလုပ်စရာရှိတာကိုသူလုပ်နေတာကဘာမှလည်းကာကွယ်ရေးအဖွဲ့စီတည်းအကုန်လုံးဖွဲ့နေတာပဲဘယ်သူမှဘသူမကြေညာဘူးအခုပြည်သင့်နိုင်ငံနဲ့အော်စတြေးလျနိုင်ငံပြဿနာကိုပဲကြည့်ကာကွယ်ရေးရှုထောက်ဆိုတာအော်စတြေးလျနိုင်ငံကပြင်သစ်နိုင်ငံကနေပြီးတော့ဒီနျူကလ িয়ার ရင်ငုတ်သင်္ဘောတွေဝယ်ယူဖို့ဆွေးနွေးနေတာ9နှစ်ရှိပြီ။ဒါပေမဲ့စစ်ရေးရေးရဖြစ်တဲ့အတွက်ဒီဆွေးနွေးပွဲကိုဘယ်သူမှမကြေညာဘူး။ထိုနည်းလည်းကောင်းမယ်။အော်စတြေးလျနိုင်ငံကကြပြိုင်တဲ့အထက်မှာပြင်သစ်နဲ့ဆွေးနွေးနေနေ US နိုင်ငံ UK နိုင်ငံနဲ့လျှို့ဝှက်ဆွေးနွေးတာ။နောက်ဆုံးသူတို့သဘောတူညီချက်ရသွားပြီးပြင်သစ်နိုင်ငံကိုအော်စတြေးလျကသူမဝယ်တော့ပါဘူးအကြောင်းကြားတာ။ဟိုဘက်ကသူတို့သုံးနိုင်ငံမကြေညာခင်နိုင်ပိုင်းအတွင်းမှာကြေညာပြည်ထောင်နိုင်ငံကိုအသိပေးတဲ့အတွက်ပြည်ထောင်နိုင်ငံစိတ်ဆိုးသွားတာမင်းတို့ငကူတွေကဆွေးနွေးနေလေငါတို့အသိပေးဖို့အဲ့ဒါကြောင့်သူဒီနောက်ကျောင်းဓာတ်နဲ့ထိုးလို့ဆိုပြီးအကြီးအကျယ်စိတ်ဆိုးနေတာဒါစစ်ရေးကိစ္စကမ္ဘာနိုင်ငံကြီးများတော့ဒါတရားလျှို့ဝှက်လုပ်နေရတာသူတို့သတင်းစာရှင်းလင်းပွဲလုပ်ပြီး UK ဝန်ကြီးချုပ်ရဲ့အမေရိကန်သမ္မတရဲ့အော်စတြေးလျရဲ့ကြေညာကန်ဒီနိုင်ပိုင်းအလို့မှငကူတို့ဝယ်ယူမယ်လို့ပြောထားတော့ဆွေးနွေးနေတဲ့ညှိနှိုင်းနေတဲ့ပြည်ထောင်သမ္မတကိုအကြောင်းကြားလိုက်တာအဲ့ဒါကြောင့်ပြစ်တဲ့ကစိတ်ဆိုးသွားတာ။ထိုနည်းလေကောင်းတဲ့အာဖရိကန်ကိစ္စအတူတူပဲ။ဘသူကမှဘယ်နည်းစုံနေဆိုဘသူကကြီးညာမှလဲကပ်ပါအကုန်ကြီးညာလား။ဒါတည်းကစိတ်ရေးစိတ်ရကိစ္စအများကျွန်တော်တို့မသိနိုင်တဲ့အမြောက်များထိုနည်းလေကောင်းမယ်။ NUG အစိုးရကအဲ့ဒီများနဲ့အတူသူဒီတပုံဖွဲ့မဟုတ်ဘူးဘယ်နေရာမှာတပြားလာတိုက်မယ်ဟိဆိုကြီးညာပြီးတော့တိုက်လို့ရတာမဟုတ်ဘူး။သူ့လို့သူ့လို့နေတာ။ပြောချင်တာကအဓိကပြဿနာပြီ။ဂျွန်ပိုင်ရှင်ကြီးများပဲလေ။သူတို့ကပြည်သူတွေကိုအခုလိုမိရှုံနေတယ်အခုလိုဖမ်းဆီးနေတယ်အခုလိုအမြောက်များဗယံမတာလုပ်နေတာနဲ့အမြဒီပြဿနာတွေဘာဖြစ်လို့လဲမြန်မာနိုင်ငံကကျွန်ပိုင်ရှင်ကြီးများတယောက်တည်းပိုင်တာမဟုတ်ဘူးအခုဟိုဘက်ကနေဆွေးနွေးပြောဆိုနေတဲ့လူတွေခင်ဗျားတို့သူတို့ကြီးပဲအားလုံးပိုင်တာမဟုတ်ဘူးမြန်မာနိုင်ငံသူနိုင်ငံသားအားလုံးပိုင်နေဖြစ်တဲ့အတွက်သူတို့မှလုပ်ခွင့်ရှိတယ်လို့ဒီဘက်မှလည်းလုပ်ခွင့်ရှိတာအဲ့တော့သူလည်းလုပ်ခွင့်ရှိတယ်ကိုလည်းလုပ်ခွင့်ရှိတဲ့ခါကျတော့နှစ်သူဘက်ကမလျှော့တဲ့ဒီဘက်ကပြန်ပါလာတဲ့ခါမှာအခုလိုခရစ်စစ်ကြီးကိုအကြီးကျယ်သွားတာအဲ့ဒါကိုနိုင်ငံတကာကနားလေတော့ကုလသမဂ္ဂခေါင်းဆောင်များကရှေ့ရေးကိုကြိုမြင်ပြီးကြိုပြောနေတာအမြန်ဆုံးမတ်လလောက်တည်းကပြောနေတာဖေဖော်ဝါရီလောက်တည်းကပြောနေတာအာဆီယံနိုင်ငံများကဧပြီလတည်းကပြောနေတာအဲ့ဒီချိန်မှာသူတို့ဘက်ကအခုလိုဝေဖန်နေတဲ့လူတွေဘာဖြစ်လို့သူတို့ရဲ့စစ်ခေါင်းဆောင်များကိုအဲ့ဒီချိန်ကသူတို့တွန်းအားမပေးလဲကမ္ဘာခေါင်းဆောင်တွေဘာပြောနေလဲအမြန်ဆုံးဒီမိုစီစနစ်ကိုပြန်ပေးအမြန်ဆုံးတွဲဆဆွေးနွေးပွဲလုပ်ဖန်စီထားတဲ့လူတွေအမြန်ဆုံးပြန်လုပ်ဘာဖြစ်လို့လဲပြည်သူတွေထောက်ခံထားတဲ့ NUG အစိုးရပေါ်လာတော့မှသူတို့သိပြီသား
ပြည်သူတွေထောက်ခံလဲ NGO အစိုးရပေါ်လာရင်ကာကွယ်ဝန်ကြီးဌာနဖွဲ့မယ်ဆိုတာသိပြီသားအစိုးရတစ်ဖွဲ့ဒီကာကွယ်ဝန်ကြီးဌာနပြည်ထောင်ဝန်ကြီးဌာနမဖွဲ့ဘဲနဲ့အမြေခံဆိုးရွားပဲဖြစ်မှာပေါ့ပြောချင်တာကသူတို့လုတ်တိုင်းတစ်ဖက်သက်ခံနေတဲ့ခါမှာဘာပြဿနာမှမဖြစ်ပင်နေနိုင်ငံကလည်းသူတို့ကြီးပဲပိုင်တာမဟုတ်ဘူးလေနိုင်ငံလူကြီးအချိုးစားနဲ့ပဲတွက်ကြည့်အောင်သူတို့ရှိတဲ့လူတန်းစားကနိုင်ငံလူကြီးရဲ့100ခန်းလုံး200ခန်းလုံးပဲရှိတာကျန်တဲ့နိုင်ငံလူကြီးအများစုရဲ့80ခန်းလုံးကသူတို့မှလည်းလုတ်ခွင့်ရှိတာလေဒီနိုင်ငံကိုလူတိုင်းပိုင်တာလေအဲ့ဒီလိုမျိုးဖြစ်လာတာကြတော့ဒီရတယ်လေအခုလိုကာကွယ်တပ်မတော်ကြီးဖွဲ့မယ်ကာကွယ်ဝန်ကြီးဌာနက NUG အစိုးရကကြေညာထားတာကြားလာပြီဖွဲ့မှုကြေညာထားတာကြားလာပြီပြည့်စင်နေတာပဲလေအဲ့နေတာမှမဟုတ်တာအဲ့တော့အဖြေကရှင်းရှင်းလေးအဲ့ဒါကြောင့်အဲ့ဒီချိန်မှာသူတို့အာဆီယံတွေကိုသူတို့သဘောတူညီချက်၅ချက်ကိုသူတို့လူကိုသူတို့ရအောင်ဖြောင်းပြပြောချင်တာကအာဆီယံတို့ကဘယ်လောက်တစ်ဖက်သက်လုပ်တယ်လဲဆိုရင် NUG အစိုးရကိုမတိမတ်မြင်ပြုတ်ပြီးအဲ့ဒီအစည်းအဝေးကိုလည်းမဖိတ်ဘူးမတိကြအောင်ဆောင်နေတာပြောချင်တာကမတိမတ်မြင်မလေးမစားလုပ်တာNUG အစိုးရကိုမတိမတ်မြင်မလေးမစားလုပ်ချင်းသည် NUG အစိုးရကိုထောက်ခံနေသောမြန်မာနိုင်ငံသူနိုင်ငံသားများပြည်သူပြည်သားများကိုမတိမတ်မြင်ပြုတာတို့တော်လေ NUG အစိုးရကပျော်ပျော်လေးပဲโอเคဒါဆိုရင်လည်းမင်းတို့သဘောတူကြမင်းတို့ရအောင်လုပ်ပြီးအဲ့ဒီချိန်မှာသူတို့ခေါ်ပြီးတော့အစည်းအဝေးကိုလူရသွင်းပြီးသူတို့ခေါ်ပြီးပြောထားတဲ့လူကိုသူတို့ကိုယ်တိုင်မစည်းရုံးနိုင်ဘူးသူတို့ရဲ့တောင်းသူတို့ရဲ့ဒီသဘောတူညီချက်၅ချက်ကိုလည်းတခုမှလိုက်နာအောင်သူတို့မပြောနိုင်ဘူးမြန်မာပြည်တွင်းတော့သူတို့လည်းမလာနိုင်ဘူးဒါဆိုရင်တို့သဘောတူချက်မရမချင်းပြည်သူတွေကနေစဉ်ကျွလွင့်ပြီးနေရမှာလားကျွချင်တာကအဖြစ်ရတာပဲအဲ့တော့ကျွန်တော်တို့ကဘယ်သူကမှဒီလမ်းစဉ်ကိုလမ်းကြောင်းကိုမသွားခြင်းဘူးပြောချင်ပြီးသားငကိုတဲ့က NUG အစိုးရသည်ကာကွယ်ရေးဝန်ကြီးဌာနကိုဖွဲ့ထားပြီးတော့ပြင်ဆင်နေပြီးမတိုက်ချင်လို့ဒါဆိုရင်တို့ဘက်ကရှော့ရမှာမဟုတ်ဘူးလားသူတို့ဘက်ကသူတို့လုံနေတာဖမ်းဆီးနေတာဖိနှိပ်နေတာမလုတဲ့အပြင်တဆင့်ပြီးတဆင့်တရစ်ပြီးတရစ်ကျူပင်ကုတ်ကျင်ကုတ်မကြံအကုန်လုံးရှင်းလင်းမယ်ဆိုတဲ့ပုံစံနေနဲ့သူတို့ရဲ့လုတ်ရဲ့ဒါကြောင့်တာတွေကိုအနောက်နိုင်ငံအစိုးရကပြောနေတာအထူးသဖြင့်လေဒီကျွန်မရှင်ကြီးများကိုမြန်မာပြည်သူကပြောချင်တာလဲအထူးတူပဲသူတို့ရဲ့လုတ်ရဲ့ကိုကြည့်မှာသူတို့ရဲ့ဘဝတင်ပါစံနဲ့ပြောနေတာကိုကြည်တာမဟုတ်ဘူးသူတို့သတင်းစာရှင်းလေးဘက်မှာပြောနေတာကြည်တာမဟုတ်ဘူးသူတို့ရဲ့လှုပ်ရက်ဘာလှုပ်နေတယ်လဲဆိုတာပြည်သူများကကြည်နေတာသူတို့လှုပ်ရက်ဒီတိတိကျပြည်သူတွေကိုပို့ပြီးတော့နှိပ်စက်လာတယ်ပြည်သူတွေပို့ပြီးတင်းကျပ်လာတယ်ဒကောင်စင်းတွေအများကြီးကျက်လာတယ်အဲ့စင်းတွေအများကြီးဆက်လာတယ်အမျိုးစုံအခုလှုပ်လာပြီးညီမျိုးစုံနဲ့လက်မှတ်တွေဖြည့်ခိုင်းနေပြီးကိုယ်အိမ်မှာအိမ်လူသားဘလောက်အမျိုးစုံသူတို့ဖိနေနေတာသူတို့ဒီအလုံးစုံပြည်သူကိုအတင်းချဖို့ပြည်သူကိုတော်တန်တိတ်လုပ်ဖို့သွားနေတာအဲ့ဒါမျိုးကိုလည်းပြောကြအောင်လေသူတို့ကျင်နာကသူတို့အဲ့လိုလှုပ်ချင်လှုပ်ပြီးမဲ့လေဒီနိုင်ငံကိုသူတို့ပိုင်တာမဟုတ်ဘူးသူတို့မှအဲ့ဒီလှုပ်ခွင့်အာဏာမရှိဘူးအဲ့ဒီလှုပ်ခွင့်အာဏာကိုပြည်သူများက NUG အစိုးရကိုအနှင်ထားတာပြည်သူအာဏာဆိုတာပြည်သူကအနှင်ထားတာအဲ့ဒီအတွက်အဲ့ဒီ NUG အစိုးရကပြည်သူကအနှင်ထားသောအခွင့်အာဏာများအရတကဘာလုံးမှရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားများကျွန်တော်တို့အပါအဝင်အလုပ်အပြက်အကင်ပြက်နေUK ပါလီမန်ရှိမှဆန္ဒပြတာအားရနေလို့မှမဟုတ်တာပြောချင်တာကတကဘာလုံးမှရှိတဲ့နိုင်ငံမြန်မာနိုင်ငံသူနိုင်ငံသားများအားလုံး NGO အစိုးရကိုထောက်ခံနေကြတာ NGO အစိုးရကို support လုပ်နေကြတာအဲ့ဒါကဘာပြောလဲဘာကိုပြလဲဆိုရင် mandate ကိုပေးတာ legacy ကိုပေးတာအဲ့ဒီအတွက်အဲ့ဒီ mandate နဲ့ legacy ရသူလုပ်เสียရှိတာလုပ်တာအဲ့ဒီနေရာမှာကျွန်တော်တို့ကိုယ်ကိုယ်ပြပြမြင်ဖို့လိုတဲ့တစ်ချက်ကဟုတ်ပါတယ်မိမိသဘောနဲ့မိမိခုခံနေကြတဲ့သူများလေကျွန်တော်တို့ကအားပေးတယ်တို့တော်လေးသွားတဲ့လောက်ရချင်းလည်းမတူပါဘူးတို့လောက်ရမဲ့အားလုံးကိုလည်းအားပေးတယ်တို့တော်အစိုးရတည်းရဲ့အနေနဲ့အစိုးရခေါင်းစဉ်အောက်ကသွားတာမဟုတ်တဲ့အတွက်ကျွန်တော်တို့သွားတဲ့ပုံစံက NUG အစိုးရသွားတဲ့ပုံစံကအစိုးရတည်းရဲ့အနေနဲ့ဇုံလုံးတိုင်းတာကိုစင်စားချင်းချင်းပြီးနိုင်ငံတကာအခင်းချင်းများပြည်တွင်းအခင်းချင်းများထုံနည်း၎င်းကျွန်မရှင်ကြီးများရဲ့လှမ်းလာတဲ့ခြေလမ်းများကိုကြည့်ပြီးတို့ဒီတဆင့်ချင်းသွားနေရတာကျွန်တော်ပြောသလိုပဲစင်သွားရင်လမ်းဖြစ်တယ်စင်မကြီးကတလန်းချင်းလာနေပြီတလန်းချင်းလာတော့မှပန်းနိုင်ကိုရောက်တဲ့အထိကျွန်တော်တို့ကသွားတော့မှအဲ့ဒီသွားဖို့အတွက်သူဒီလိုအပ်တယ်ထင်လို့နောက်တစ်ဆင့်ကိုတိုးတာပေါ့ပြောချင်တာက NUG အစိုးရကနောက်တစ်ဆင့်တိုးလို့ပဲပြည်သူတွေအားလုံးကပို့ပြီးတော့အနှိမ့်ဆက်ခံရမယ်တရားဝေဖန်နေကြတာကိုပြောချင်တာ NUG အစိုးရတိုးတိုးမတိုးတိုး NUG ကငုတ်တော့ဘာမှမလုပ်ဘဲနဲ့ကာကွယ်ဝန်ကြီးကမဖွဲ့ဘူးဆိုရင်လည်းသူတို့ပြည်သူတွေအားလုံးကို
သူတို့လုံးမှာပဲအန်ယူဂျီအစိုးရမပေါ်ခင်တည်းကလည်းတိုင်းသားဒေသတွေမှာသူတို့မီးရှို့နေပြီးသားသူတို့ဒီသူတို့လုံးစီရရှိတာလုံးပြီးသားအန်ယူဂျီအစိုးရမပေါ်ခင်တည်းကရိုဟင်ဂျာတွေကို190ရှိပြီးမောင်းထုတ်နေတာရိုဟင်ဂျာဒေသတွေမှာသူတို့နီးမျိုးစုံနဲ့ဖျက်ဆီးခဲ့တာလူတိုင်းသိတယ်ထို့နည်းလည်းကောင်းပဲတိုင်းသားဒေသတွေမှာအန်ယူဂျီအစိုးရမပေါ်ခင်တည်းကသူတို့ဘာတွေလုပ်ခဲ့တယ်ဆိုတာအဲ့ဒီဝေဖန်တဲ့လူတွေနည်းနည်းပါစဉ်းစားကြည့်ကြပါဦးပြောချင်တာကအစိုးရပေါ်လို့ခုခံစစ်ပေါ်လို့သူတို့လုပ်နေတာမဟုတ်ဘူးငကိုတဲကလုပ်နေတာကိုသူတို့လုပ်ရက်တွေပို့ပြီးမစိုးရအောင်ဟန့်တားဖို့အတွက်သူတို့ကိုဒီဘက်ကနေပြီးတော့ leverage အနေနဲ့ power balance လုပ်ပြတာအဲ့ဒါကိုလေဂယူမဆိုင်ပဲသူတို့ဆက်တိုးနေတာကိုဒီဘက်ကဆက်ပြီးနောက်တစ်ဆင့်တက်ရမှာပြောချင်တာကမလုပ်ချင်ပေမဲ့လည်းလုပ်ရတော့မှာဘာဖြစ်လို့လဲကျွန်တော်တို့ဒီလူနည်းစုတိုင်းပြည်လူဦးရေရဲ့တရားခံတွေတွေမရှိတဲ့လူနည်းစုရဲ့မတရားလုပ်နေတာကျန်တဲ့69ရာခိုင်နှုန်းတို့ပြည်သူတွေကငုတ်ခံနေရတော့မှာလားအနှစ်ပေါင်းဘယ်လောက်ထိကျွန်တော်တို့ငုတ်ခံကြရအောင်မလဲနောက်နှစ်ပေါင်း100တိလားနောက်နှစ်ပေါင်း1000တိလားတိုင်းပြည်မှာရှိတဲ့လက်တဆုပ်စာလူနည်းစုနိုင်ငံလူဦးရေရဲ့တသန်းတာမပြည့်တဲ့လူနည်းစုရဲ့လှုပ်ချင်တာလှုပ်တာကိုကျန်တဲ့96သန်းတော့ပြည်သူတွေက69ရာခိုင်နှုန်းရှိတော့တန်း49သန်းတော့တန်း50တော့ပြည်သူတွေကငုတ်ခံရတော့မှာလားပြောချင်တာကအဖြေကရှင်းရှင်းလေးအန်ယူဂျီအစိုးရကြောက်တခုမှဖြစ်လာတာမရှိဘူးကျုံပိုင်ရှင်ကြီးများကြောက်ဖြစ်တာအနှစ်90ရှိပြီရှေ့လျှောက်လည်းဖြစ်အောင်မှာရှေ့လျှောက်လည်းသူတို့ဒီလုံစရာရှိတာကိုအမြောက်များလုပ်အောင်မှာလုံနေအောင်မှာလုံနေစေလုံနေအောင်မှာဘာဖြစ်လို့လဲသူတို့အာနာတီသူတွေသူတို့လုံနေတော့မှာဘာဖြစ်လို့လဲလူအများစုဆန္ဒဖြစ်တဲ့အတွက်ကျွန်တော်တို့လက်ချောင်း၅ချောင်းတော့မညီပါဘူးအဲ့တော့နိုင်ငံသူနိုင်ငံသားတွေရဲ့စိတ်တယ်လည်းမညီနိုင်ဘူးသူတို့အုပ်ချုပ်တာကိုခံကျင်တဲ့လူတွေကရှိပေမဲ့လေမခံကျင်တဲ့လူကအများစုဖြစ်လာတဲ့အခါမှာယနေ့လူဒီ crisis ကိုဖြစ်တာဒါကိုတက်ကြွနားလေတော့ကမ္ဘာပညာရှင်များကမ္ဘာနိုင်ငံရေးသမားများကမ္ဘာဝေဖန်သုံးသပ်သူများကအဲ့ဒါဒီဖြစ်လာတော့မှဆိုတဲ့အတွက်ကြိုပြီးတော့အမျှော်မြင်ရှိသောစကားနဲ့တခါတည်းပိတ်ပြောထားတာဒီမိုကရေစီပြန်ရအောင်လို့ပြောမယ်ဒီမိုကရေစီပြန်ပြီးဖန်ဆီးထားတဲ့လူတွေအကုန်ပြန်လှုပ်ဆွေးနွေးပွဲလုပ်ဆွေးနွေးပွဲလုပ်ကိုဖေဖော်ဝါရီ1ရက်နေ့တည်းကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောထားပြီးသားအခုမှပြောထားတာမဟုတ်ဘူးဖေဖော်ဝါရီတရက်နေ့ထဲကပြောထားတာအခု7လရှိနေပြီသူတို့အတန်တဆက်ထွက်လာမထွက်ပဲနဲ့သူတို့ရဲ့လုပ်ရက်တွေကတော့ဘာကြောင့်သူတို့ကတင်းရံပါတယ်နေရတကာသူတို့ဝါရလိုက်ဖြတ်နေတာအဖြစ်ကရှင်းရှင်းလေးအဲ့ဒီလူတွေကိုသူတို့နားချဖို့ကြိုးစားအာမအဲ့ဒီလူတွေကိုအမိပြောင်းဖို့ကြိုးစားအာမဒီဘက်ကကြတော့သူတို့ action ရှိတဲ့အတွက်စပရင်လိုပဲပြန်ကန်တာသူတို့ဖိလေကန်လေပဲသူတို့ action လုပ်ကြမြအကန်လေးပဲစကလုံးနဲ့မဟုတ်ပဲဝတ်တင်းမဟုတ်ပဲသူတို့ရဲ့ action ကြောင့် action များကြောင့်ဒီဘက်ကနေပြီးတော့တဆင့်ချင်းတဆင့်ချင်းခုခံနေရတဲ့အဆင့်ပဲရှိသေးတာခုခံနေရတဲ့အဆင့် balance ဖြစ်လာပြီးတနည်းကြရင်တိုက်စစ်ဆိုတော့ပေါ်လာတော့မှာတိုက်စစ်ရရင်တဆင့်မြို့သိမ်းတိုက်ပွဲတွေလာမှာဒါသိကြတာပေါ့နိုင်ချင်ရင်ဒီတနည်းပဲရှိတာဘာဖြစ်လို့လဲသူတို့မှမလျှော်တာဒီလမ်းကိုဘယ်သူမှမရွေးချင်ဘူးဘယ်သူမှလည်းမသွားချင်ဘူးပြောချင်တာကနောက်တစ်ဆင့်တက်တယ်လို့ပြောတာပါ။ဝန်ကြီးဦးရင်မွန်ကနောက်တစ်ဆင့်ဂိမ်းလေပဲနောက်တစ်ဆင့်တက်ပြီလို့ပြောပါတယ်။မလုပ်မယ်လို့လည်းမကြင်ကြပါဘူး။ပြီးတော့တချို့ကြေးရွာများတော်တော်များများကိုလည်းသူတို့ထိန်းချုပ်ထားပြီလို့လည်းပြောပါတယ်။ဘယ်နေရာလို့လည်းမပြောပါဘူး။အသိစိတ်ပါမှမပြောပါဘူး။ပြောလို့လည်းမရပါဘူး။ကျွန်တော်ထောက်ပြသလိုပဲပြည်သစ်နိုင်ငံနဲ့ဩစတြေးလျနိုင်ငံနဲ့ဒီစစ်ရေးစာချုပ်ဒီကာကွယ်ရေးပစ္စည်းအယောင်းအဝယ်လို့ပို့နျူကလ িয়ার ရေကုတ်တင်ပို့လို့ဆွေးနွေးတာ၅နှစ်ရှိပြီ။ဒါမဲ့တပြိုင်တည်းတည်းမှာအမေရိကန်နဲ့ UK နဲ့လည်းဆွေးနွေးနေပြီးတော့အမေရိကန်နဲ့ UK နဲ့ရသွားတာကိုပြင်သစ်ကမပြောဘဲပိတ်ထားပြီးသူတို့ချိန်ညာကန်ဒီနိုင်ပိုင်းလိုမှပြင်သစ်ကိုအသိပေးလိုက်လို့ပြင်သစ်ကကြီးကျက်စိတ်ဆိုးသွားတာအဲ့ဒါစီးကြီးပဲစီးကြီးမှဘယ်တော့မှထုတ်ပြောလို့မရဘူးဖြစ်ပြီးကမှဖြစ်မှာဖြစ်တဲ့နေ့ဖြစ်ပြီးပဲဒါကြောင့်ကျွန်တော်ကိုတို့တော်မရမေးတဲ့ဥကြုံမတော်မေးကုန်ပြောမလားကျွန်တော်မသိဘူးလို့ပြောတယ်ဘာဖြစ်လို့လဲပြောတဲ့နေ့ပြောပြီးပေါ့သူပြောတဲ့နေ့ပြောပြီးပေါ့အဖြေကရှင်းရှင်းလေးပါပြောလို့ကမလို့ဘူးပြောစရာလည်းမလိုဘူးအတိတ်ကရလက်ပဲအတိတ်ကရဆက်ပဲသူတို့ရဲ့လှုပ်ရက်ကိုပဲကြည့်မှာအခုလှုပ်ရက်တိုင်းလှုပ်ရက်တိုင်းဒီဘဲကိုဥတည်နေလဲဆိုတာမြန်မာနိုင်ငံမှာကလေးတငယ်ကလိုရင်ကျန်တဲ့လူအကုန်လုံးသိတယ်တိုးတော်လဲ NUG အစိုးရစီအမြောက်အများစဉ်းစားချင့်ချိန်ပြီးလုပ်နေတာကိုကျွန်တော်အပြည့်ဝယုံကြည်တယ်သူတို့ဒီပြည်သူကိုနင့်လာမှာဆိုလို့စဉ်းစားပေးနေတာပြည်သူတက်ကိုစဉ်းစားနေတာတစ်ဖက်ကကြတော့ပြည်သူကိုနင့်လာအောင်လုပ်နေတာပြောစရာကမလိုဘူးတဖက်ဘယ်လိုပြောဘယ်လိုမှနိုင်ရှင်လို့ကိုမရတာမှန်တာပေါ့သူတို့ဒီလက်ရှိယူထားတယ်လက်ရှိချင်းချောင်းနေတယ်လက်ရှိဖန်းစီနေတယ်
ဒါပေမဲ့အဲ့ဒီကလေးငယ်များကိုမသိလို့လားသိရတာနဲ့လုံနေကြတာလေကျွန်တော်ပြောပြသားလေအဲ့ဒီကလေးငယ်များခေတ်ဆက်ဆက်ကတော်လိုင်းရေးသူရဲကောင်းများကြောင့်ယနေ့အဲ့ဒီလူတွေပြောခွင့်ရနေတာယနေ့အဲ့ဒီလူတွေသတင်းစာလွတ်လောက်ခွင့်တွေရလာတာယနေ့အဲ့ဒီလူတွေပါနိုင်ငံရေးပါတီတွေထောင်ပြီးတော့လွတ်တော်ထဲရောက်ပူးသွားတာကျောပိုင်ရှင်ကြီးများပေးကျင်လို့ပေးလိုက်တာမဟုတ်ဘူးအဲ့ဒီတော်လည်းဘတ်တော်သားများကခစ်ပေါင်းစနစ်ပေါင်းနှစ်ပေါင်း80လုံးသူတို့ရဲ့အသက်များဆုံးရှုံးမှာတိတိရဲ့သားနဲ့လောက်ခဲ့တဲ့တဆင့်ပြီးတဆင့်ရခဲ့လေအခွင့်အရေးများအဲ့ဒီအခွင့်အရေးကိုရလာပြီးအဲ့ဒီအခွင့်အရေးကိုတတ်ထိုင်ပြီးနိုင်ငံရေးပါတီခေါင်းဆောင်တွေလုပ်တိုင်းသားခေါင်းဆောင်တွေလုပ်ပြီးမှအဲ့ဒီကလေးငယ်များကိုအတိမမပြုတ်ရင်နေစော်ကားမော်ကားပုံစကားမျိုးပုံစံနဲ့ပြောနေတာမျိုးတွေတွေ့နေရတာပြောချင်တာကကျေးဇူးရှင်ကိုထမင်းရှင်ကိုအတိမမပြုတ်ရင်နေမစော်တော့မစော်ကားသိဘူးပြောချင်တာကအခုရနေတဲ့နိုင်ငံကြီးအခင်းကျင်းတွေ2008နိုင်ငံကြီးအခင်းကျင်းတွေ2008မှာရလာတဲ့ကြွေဝချမ်းသာမှုတွေနဲ့သူတို့ရဲ့အပြောင်းအလဲများအားလုံးဒီခေတ်တိုင်းစနစ်တိုင်းမှာတော်လှန်ခဲ့သောလူငယ်များရဲ့ပေးဆပ်မှုတွေကြောင့်ဖြစ်လာတာဆိုတာကိုအတိမတ်ပြုဖို့လိုအပ်တယ်။အဲ့ဒီအတိမတ်ပြုမဲ့ရနေပြီးတော့အဲ့ဒီကလေးငယ်များရဲ့တောင်းဆိုတဲ့မြန်မာနိုင်ငံအဲ့လိုတောင်းဆိုခဲ့တာပါလေ။ဒီမိုကရေစီကိုတောင်းဆိုခဲ့တာ။ဒီမိုကရေစီဆိုတာပါလေ။ကျွန်မရှင်ကြီးများနေနှိမ့်နိုင်မှုမဟုတ်ဘူး။ဒီမိုကရေစီစရာကျွန်မရှင်ကြီးများအဝန်ဒီကျွန်မရှင်ကြီးများဇက်ရုပ်ချပေးတဲ့လူကျန်းနေရာမှာတရုတ်ဆောင်ဖို့ဇက်ပုတ်ဇက်ရံနေရာမှာတရုတ်ဆောင်ဖို့ဝေလေလေလုပ်ဖို့ပြီးတော့ပါဝါရှယ်ရင်းကိုအကြောင်းပြပြီးအကျိုးသနာတွေအကျိုးအမျက်တွေခွဲဝေယူပြီးစိတ်ခံဖို့မဟုတ်ဘူးခေတ်တိုင်းစနစ်တိုင်းမှာယနေ့အထည်ကိုပေးဆက်နေတာယနေ့အထည်ကိုပေးဆက်နေတော့ယနေ့အထည်မနေ့ပြန်လဲပေးဆက်ဦးမှာဒီအောင်ပွဲကြီးမရမချင်းဒီမိုကရေစီမရမချင်းပေးဆက်နေမှာဒီမိုကရေစီကတန်ဖိုးကြီးတယ်ပြည်သူ့အုပ်ချုပ်ရေးအာဏာတွေတန်ဖိုးကြီးတယ်တန်ဖိုးကြီးအောင်သူတို့လုပ်နေကြတာလွယ်လွယ်နဲ့မရဘူးလွယ်နဲ့လည်းမရအောင်လေသူတို့ဒီနှီးမျိုးစုံနဲ့သူတို့ဘက်ကခံစစ်တွေမျိုးစုံလုပ်ထားပြီးသားနှစ်ပေါင်း80လုံးအထူးသဖြင့်လွန်ခဲ့တဲ့နှစ်ပေါင်း30လုံးဘက်ပေါင်းစုံကသူတို့ပြင်ဆင်ထားတာစီးပွားရေးလူမှုရေးဘာသာရေးကျန်းမာရေးထောက်လှမ်းရေးစစ်ရေးပြည်ထရေးဘက်ပေါင်းစုံကသူတို့ပြင်ဆင်ထားတာကိုဒီဘက်က NUG အစိုးရကလေးလာသားအနေထားကနေယနေ့အထိအောင်မြင်နေတာယနေ့အထိကုလသမဂ္ဂအထိ challenge လုပ်နေတာယနေ့အထိဒေါင်းဆောင်ဆဆလို့တကဘာလုံးမှလိုက်လံပြောဆိုနေတာသူတို့အားကြောင့်မဟုတ်ဘူးပြည်သူကြောင့်ပြည်သူအားကြောင့်အပြေရရှူရှူလေးပါအဲ့တော့ဆိုလိုချင်တာဒီနောက်တစ်ဆင့်ကိုတက်တာနောက်တစ်ဆင့်ကိုတက်တာနောက်တစ်ဆင့်ဒီတက်တယ်လို့တန်တာဘာတက်မလဲကျွန်တော်လည်းမသိဘူးသိကမသိဘူးသိဘူးလည်းမကြိုးစားဘူး तू တက်ပြီလို့ပြောတဲ့အတွက်ကျွန်တော်တို့သတိထားမှာအမှန်ပဲဘာဖြစ်လို့လဲဒါဒီစီရေးကိစ္စသူတို့လှုပ်ရှားချီတာလုံးနေကျေသူတွေကနိုင်ကိုနိုင်မှာကျေသူတွေနိုင်ကိုနိုင်မှာနိုင်ဖို့တည်းကျွန်တော်တို့ဒီလမ်းကြောင်းကိုသွားနေတာအဲ့တော့ကျွန်တော်တို့ NUG အစိုးရကိုကျွန်တော်တို့ကိုယ်တိုင်လည်းမလုပ်နိုင်တဲ့အတွက်ကျွန်တော်စုပူဆိုးတာပေါ့အနောက်နိုင်ငံကနေဦးလေလူပဲပြောနေရတာအတွက်အပြည့်အဝထောက်ခံတယ်ဒါမဲ့သူတို့မှားတယ်လို့ထင်ရင်လေပို့ရင်းလင်းပြောမှာပဲ။ဒါဆို freedom of opinion တို့ပဲဖြက်စီးတဲ့ဘက်ကတော့ဘရောမှမပြောဘူး။တစ်ဖက်ကဝမ်းသာမဲ့စကားမျိုးတော့ဘရောမှမပြောဘူး။ပြောစရာလည်းအကြောင်းမရှိဘူး။ကျွန်တော်တို့ဘက်ကသွားနေတာကမှားရင်လေစေတနာမှားဖြစ်ဖြစ်ပုံများတယ်။တမင်တကအမှားတွေဖြစ်လာစရာအကြောင်းကိုမရှိဘူး။မသိလို့မှားတာဖြစ်မယ်။မစဉ်းစားမိလို့မှားတာဖြစ်မယ်။အတွေ့အကြုံမရှိလို့မှားတာဖြစ်မယ်။ဘာဖြစ်လို့လဲဆိုအတွေ့အကြုံလည်းရှိစရာလည်းမရှိဘူးလေ။အခုမှပေါ်လာတာလေးလာတာပဲရှိသေးတယ်။ကာကွယ်ရေးဝန်ကြီးဌာနဆိုတော့အခုမှစဖွဲ့စည်းတာ3လပဲရှိသေးတာ။အမှားတွေလာမှာပေါ့။ဒါပေမဲ့အဲ့ဒီအမှားတွေအမှားတွေကနေအမှားကိုအမှန်ပြင်အမှန်ပြင်တယောက်ကနေပြီးတော့နှစ်ယောက်ကနေစမ်းတစိနှမ်းတစိကနေပြီးတော့နှမ်းတိတ်ကနေနှမ်းတင်းကနေပြီးတော့တန်းတင်းတန်းဖြစ်ပြီးတော့ကျွန်တော်တို့ဒီအောင်ပွဲစီကိုခြေကိုခြေတက်မှာအချိန်တစ်ခုတော့ပေးရမှာပေါ့။ဒါပေမဲ့အဲ့ဒီအချိန်ကဘယ်လောက်ကြာမလဲဘယ်သူမှမသိဘူး။ဘာဖြစ်လို့လဲ။သူတို့ဘက်ကတုတ်ပြန်မှုကိုကြည့်ပြီးပြောနေတာ။ကိုယ့်ဘက်ကတော့ချက်ချင်းပြီးနိုင်တယ်သူတို့ဘက်ကပဲသူတို့ဘလောက်ထိပြင်ဆင်ထားသလဲပေါ့သူတို့ဘက်ကဒါပေမဲ့အခုအခြေအနေများအရလိုအပ်လို့ကြီးညာတာပေါ့သူတို့မှ ready ဖြစ်လို့ကြီးညာတာပေါ့ဘာလို့ ready ဖြစ်မလဲသူတို့ပဲသိမှာပေါ့ဘသူကဘသူကိုထုတ်ပြောလို့ရမှာလဲဘသူကိုထုတ်ပြလို့ရမှာလဲအဓိကကအထူးသတိဝိရိယနဲ့နေပါထုံနည်း၎င်းပဲဘာကိစ္စကိုမှဝေဝါးခြင်းမလုပ်ပါနဲ့စိတ်တကြခြင်းနေမလုပ်ပါနဲ့ဒါဒီ तू ဖြစ်စဉ်တစ်ခုနဲ့ तू ဖြစ်စဉ်နဲ့ဖြစ်စဉ်တိုင်းကို
ตั้วนี่บาบีตุ๊ผิยะเนี่ยตุ๊ตั้วนี่ล่ะเรารู้ดิสิทธิ์มันตัวตายตาก้าวส่องเนี่ยอมยาจีอันยูจีเนี่ยปูบ้องนี่ล่ะบาเรามันน่ะก็เปียวจินดิตะชู่ตัวตุ๊เนี่ยกูเปียวล่ะตายตาก้าวส่องอมยาสุตายตาနိုင်ငံသမားอมยาสุပြည်သူอมยาสุกะตะตันเลยบาဒါပေမဲ့1%တော့တို့ဒီမဟုတ်2%တော့နိုင်ငံသူနိုင်ငံသားတွေကတော့သူတို့ဘက်ကရှိမှာပေါ့ရှိအောင်လဲအတင်းအချက်ဖန်တီးလာတာသူတို့အဲ့ဒီရှိနေတဲ့လူတွေအားလုံးကလည်းသူတို့စိတ်ဆန္ဒတွေနဲ့ရှိနေတာမဟုတ်ဘူးအတင်းအချက်ရှိခိုင်းလာတာအတင်းအချက်ချိန်ကျောက်ထားခိုင်းလာတာအတင်းအချက်သူတို့ချိန်ကျောက်ခံနေရတာအတင်းအချက်လုပ်နေကြတာအဲ့ဒီထဲမှာမှအဲ့ဒီထဲမှာမှသူတို့ဘက်ကဂျုံကြီးဂျုံငယ်များကကျွန်တော်တို့ခလီးငယ်များကိုလိုက်လံဖန်ဆီးနေတာအလွန်ဝမ်းနည်းစရာကောင်းတယ်။ယနေ့ထိဂျုံကြီးဂျုံငယ်များသည်အမြင်မှန်မရသေးဘူး။ကျွန်တော်တို့ရဲ့အရေးကြီးတဲ့ခလီးငယ်များကိုလိုက်လံဖန်ဆီးနေစေပဲ။အလွန်အမတန်စိတ်ထိခိုက်ရပါလေ။ယနေ့ဒီတော်လိုင်းကိုဥဆောင်ပေးခဲ့တဲ့လူငယ်လေးနဲ့သူ့ရဲ့မိသားသူ့ရဲ့ပင်ငယ်ချင်းပေါင်ပါများရန်ကုန်မြို့မှာဖန်ဆီးခံရလို့တင်ရပါလေ။ဒါ Facebook တင်များရအလွန်အမတန်ဝန်နေရပါလေဒီကလေးငယ်များကိုလိုက်လံဖန်ဆီးဖို့အတွက်သူတို့ရဲ့ဂျုံကြီးဂျုံငယ်များသည်အခုထိနောင်တတွေမရဘဲနဲ့ပူးပေါင်းဆောင်ရွက်ပြီးလုပ်နေကြတာကိုဝန်နဲ့ဖွယ်ရတွေ့ရတယ်အမှန်ကဘယ်လိုပဲဖြစ်ဖြစ်ပေါ့လေဘယ်လိုပဲဖြစ်ဖြစ်ပေါ့စိတ်ပူပါတယ်အဲ့ဒီအဖမ်းခံရတဲ့ကလေးငယ်များကိုလည်းရဲ့အသက်အန္တရာယ်လုံခြုံရေးအဲ့ဒီကလေးငယ်များရဲ့လုံခြုံရေးအသက်အန္တရာယ်အထူးပဲဆိုရင်ပါတယ်ဒါပေမဲ့ဘယ်လိုပဲပြောပြောကျွန်တော်တို့ဒီလှုပ်ရှားရှိနေတာပဲဘူးဟုတ်မှာပါကျွန်တော်တို့ UK နိုင်ငံကိုလာလေတော့ငါသူကျွန်တော်သူပြောတဲ့စကားလေးတစ်ခုကျွန်တော်မှတ်မိတယ်သူလန်ဒန်ကနေအောက်စ်ဖို့ကားနဲ့စီးသွားတာသောဆန်းစုကြည်ကိုပြောချင်တာမှာအချိန်မှာသူတဲ့ဒီအောက်စ်ဘော့ကိုသူဒီဟိုက်ဝေးလမ်းကိုကြည်ပြီးတော့သူအောက်စ်ဘော့ရောက်တဲ့အချိန်မှာသတင်းတောက်တွေကမေးတဲ့အချိန်မှာဒီသာယာသောလူပေါင်းဆိုတာဒါပါလားတဲ့ကားလမ်းတွေကကောင်းလိုက်တာတဲ့ဒါမျိုးစနစ်ကိုတိုင်းပြည်ကိုတိဆောက်ကျင်တယ်လို့သူအဲဒီတော့ကပြောတာလေးကိုကျွန်တော်မှတ်ရတယ်အဲ့တော့အဲ့ဒီတော့ကလည်းသူကားမမှုပါဘူးနောက်တစ်ခု UK နိုင်ငံကနေပြီးတော့ Paris ကိုသွားတာလေချထားနဲ့သွားတာပါအဲ့တော့ကယူရိုစတာဂျထားနဲ့စီးသွားတာပါအဲ့တော့ကသူကကားမှုတက်တယ်ဆိုရင်ယထားလည်းစီးစရာအကြောင်းရှိပါဘူးဘာဖြစ်လို့လဲယထားဒီမြေအောက်ရေအောက်ကနေဖြစ်ရမှာဒါမှုတက်တဲ့လူတွေကဒါအလွန်အမတန်ဘယ်လိုပြောမလဲစိတ်အိုက်တာပေါ့နော်အဲ့တော့မှန်ပါတယ်ဒါအကြောင်းတော့ရှိမှာပေါ့ကျွန်တော်တို့ကဒီချိန်မှာမေတ္တာထားပြီးမေတ္တာနဲ့ဆုတောင်းပေးရုံကလွှဲရင်ကျွန်တော်တို့လည်းဆုတောင်းပေးရုံပဲပေါ့ဒါကြောင့်လေအန်ယူဂျီအစိုးရနဲ့ဒီတော်လိုင်းရေးပေါ်များကဟိုစူးစမ်းနေကြတာပေါ့ဒါပေမဲ့ပြည့်ပြည့်စုံတာတော့ပဲရှိမလဲသူတို့ဒီအမှန်တရားကိုလက်ခံထားပြီးအောင်စိတ်တွေနဲ့တိုက်နေတဲ့အတွက်သူတို့ဒီပေးဆပ်နေကြရတာပေါ့ကလေးငယ်များအဖမ်းခံရတဲ့တရင်လည်းရတဲ့အတွက်အလွန်အမတန်စိတ်မချမ်းသာဖြစ်ရပါလေအလွန်အမတန်စိတ်ထိခိုက်ရပါလေအဲ့ဒါကိုလည်းကျွန်တော်ကပြောကြားခြင်းပါလေထုံနေ၎င်းပဲဒီထန်တလန်မှာရှိတဲ့တိုင်းသားပြည်သူများလည်းတရားလုံးဤပါဖပြေတိတ်ဆောင်နေရတာသိရတဲ့အတွက်လေအလွန်အမတန်စိတ်ထိခိုက်ရပါတယ်အဲ့တော့ပြောချင်တာကအန်ယူဂျီအစိုးရနဲ့တာဝန်ရှိသူများကသူလှုပ်တိလှုပ်ထိုက်တာကိုလုပ်နေတာပါပြည်သူများကတော့အထူးသတိနဲ့နေထိုင်ပါပြောချင်တာကနောက်တစ်ဆင့်တက်တဲ့အတွက်သူတို့ဘာလုပ်မလဲကျွန်တော်လည်းမသိပါဘူးဒါပေမဲ့ဒါဒီပန်းနဲ့ပေါက်နေတာမဟုတ်ပါဘူးစီရေးပါလက်နဲ့ချင်းလက်နဲ့ချင်းရှင်ပြိုင်တိုက်ခိုက်ကြတော့မယ်ပွဲပါအဲ့ဒါကလည်းကျွန်တော်တို့ရွေးချယ်တာမဟုတ်ပါဘူးကျွန်တော်တို့ဒီကိုကိုကိုခုခံကာကွယ်နေတာအဲ့ဒီကာကွယ်တာလဲစနစ်ကြီးကိုကာကွယ်နေတာပြည်သူအုပ်ချုပ်ရေးစနစ်ကိုကာကွယ်နေတာပြည်သူအုပ်ချုပ်ရေးနဲ့ပြည်သူအစိုးရကိုကာကွယ်နေတာပြည်သူအစိုးရမှာနာမည်မပါဘူးနော်ဒေါ်အောင်ဆန်းစုကြည်မဟုတ်ဘူးဦးမင်းမျိုးမဟုတ်ဘူးအန်အေဒီမဟုတ်ဘူးပြည်သူအစိုးရဆိုတဲ့အဖွဲ့အစည်းကိုစနစ်ကိုကာကွယ်နေတာအဲ့ဒီအတွက်သူတို့လှုပ်တင်လှုပ်ထိုက်တာလုပ်နေတာအဲ့ဒီအတွက်လဲကျွန်တော်တို့ဒီဒါအသိပေးတာပြည်သူကိုပွင့်လင်းမြင်သာစွာနဲ့သူတို့ကခိုးကြောင်ခိုးဝဲလုပ်လို့ရတာပဲလေသူတို့မလုပ်ပါဘူး transparency ပွင့်လင်းမြင်သာနဲ့ပြည်သူကိုအသိပေးတယ်သူတို့ energy radio မှာလည်းဒီသူတို့
ဆောင်ရံရှောင်ရံတွေအများကြီးတို့ကြီးညာနေတာအလကားကြီးညာနေတာမဟုတ်ပါဘူးတို့ဒီပြည်သူကို awareness လုပ်နေတာပြည်သူတွေကို awareness လုပ်ဖို့တနိုင်ငံလုံးအတိုက်အတာနဲ့ပြည်သူတွေကိုသိဖို့အတွက်အချိန်တစ်ခုယူရတဲ့အတွက်တို့ယူနေတာတို့လုံးစရာရှိတာလုံးမှာပါအဲ့တော့ကျွန်တော်တို့ဒီလက်မှန်ကမ်းမှန်ကိုသွားနေတာဆိုချင်တာကကျွန်တော်တို့ဒီဟုတ်ပါဘူးတိုင်းသားကောင်းဆောင်အများစုကပါပါတယ်တချို့သောတိုင်းသားတွေနဲ့တချို့သောတိုင်းသားနိုင်ငံရေးသမားများထိုနေ့ကောင်ပဲမြန်မာနိုင်ငံရေးသမားပါအများစုပါပါတယ်တချို့သောနိုင်ငံရေးသမားများနဲ့တချို့သောဒီလူကျွန်တော်ပြောသလိုဇက်ပူဆိုင်ရန်လှုပ်ချင်တဲ့လူတွေလူကြမ်းတွေကတော့ကြံ့ခဲ့တာပေါ့ဝေးလီသမားတွေကအမှန်ကန်တိုင်းသားကောင်းဆောင်သမားတွေပါတာပါထုတ်မပြောတာပဲရှိတာပါအချိန်တိုင်းရင်ဒါတွေကအကုန်သိရမှာပါဘယ်သူကမှဒီချိန်မှာထုတ်ပြီးမကြေညာပါဘူးကျွန်တော်သိသလောက်NUG အစိုးရလည်းကြီးညာထားပြီးသားပါကိုမင်းကိုနိုင်တစ်ချိန်လုံးပြောပါတယ်အချိန်တိုင်းသိရမှာပါအားလုံးအံ့ဩသွားစေရမယ်လို့ကိုမင်းကိုနိုင်တစ်ချိန်လုံးပြောထားပါတယ်အဲ့ဒီကောင်းဆောင်တွေပါလာတဲ့နေ့ကျရင်လူတိုင်းအံ့ဩသွားစေရမယ်လို့ပြောထားပြီးသားပါအချိန်မကျသေးလို့မပြောတာပါဒါတွေအားလုံးဒီသူတို့ရဲ့ policy တွေမဟာဗျူဟာနှိဗျူဟာများပါကျွန်တော်တို့ပြည်သူတွေကတော့ဆန္ဒဆော်ပြီးသိရှင်နေကြတာကျွန်တော်ကစအမှန်ကမလိုအပ်ပါဘူးကျွန်တော်တို့ကကျွန်တော်တို့လုံနိုင်သမျှလုံပြီးမယ်ကျွန်တော်တို့ကူညီနိုင်သလောက်ကူညီမယ်ငွေကြေးအပြင်ငွေကြေးလူအပြင်လူအားနောက်ဆုံးဘာမှမရရင်ကျွန်တော်တို့ဒီရင်ဘတ်ထဲကနေမြေတားပို့ပေးကြမယ်လုံစရာရှိတဲ့လူတွေကသူ့လုံသူလုံနေတာပါအဲ့တော့ကိုမျက်စိရှိကိုရောက်လာတဲ့လူတွေကိုကာကွယ်ပေးပါကူညီပေးပါအကာအကွယ်ပေးပါသူတို့ကိုဖုံးဖိပေးပါမသိချင်အောင်ဆောင်ပေးပါထိုနည်း၎င်းပဲလိုအပ်ရင်သံတရကတွေထောက်ပံ့ပေးပါငွေကြေးတွေထောက်ပံ့ပေးပါတို့ဒီမဟုတ်ရင်လည်းဟိုမပူပေါင်းပဲနဲ့ကိုကကိုကြားနေပြီးတော့အေးစင်းနေလေအဓိကကတော့သူတို့ဘက်ကိုမပါရင်ပြီးတာပါပဲသူတို့ဘက်ကိုမပါခြင်းသူတို့နဲ့မပူပေါင်းခြင်းသူတို့ကိုမထောက်ခံခြင်းလေဒီဒေါ်လာရေးကိုထောက်ခံခြင်းတဲ့သူမျိုးပါပဲတို့တော့သူတို့ဘက်ကိုထောက်ခံခဲ့တဲ့လူတွေရှိခဲ့ရင်လေကျွန်တော်တို့နိုင်သွားတဲ့တနေ့ချင်သူတို့ကိုလည်းဘာမှမလုပ်ပါဘူးသူတို့မှာလွတ်လပ်စွာ opinion ဖြစ်တဲ့အတွက်လူတိုင်းလွတ်လပ်စွာရွေးချယ်ခွင့်ရှိတဲ့အတွက်သူတို့ဒီရာဇဝတ်မှုမကျူးလွန်ရင်ဘယ်သူမှဘာမှအရေးမယူပါဘူးသူတို့ဒီလေမြန်မာနိုင်ငံသူနိုင်ငံသားဖြစ်တဲ့အတွက်မြန်မာနိုင်ငံမှာနေထိုင်ခွင့်ရှိပါတယ်မြန်မာနိုင်ငံမှာနေထိုင်ခွင့်ရှိတယ်မြန်မာနိုင်ငံမှာရတဲ့အကျိုးများအကျိုးကျေးဇူးများကိုလည်းသူတို့လည်းခံစားခွင့်ရှိတယ်တိုးတော့ရာဇဝတ်မှုတော့လုပ်လို့မရဘူးပေါ့အဲ့တော့ရာဇဝတ်မှုရှိတဲ့လူမြေသူကိုမဆိုသူတို့ဘက်ကထောက်ခံခဲ့တဲ့လူပဲဖြစ်ဖြစ်ကျွန်တော်တို့ဒီကျွန်တော်တို့သွားမယ်တာယာတော့လူပေါင်းလူဖွဲ့စီမှာ welcome လုပ်မှာပါကြိုးစိုးမှာပါပါတော့ opinion ပေါ့လူတိုင်းလေးရဲ့သဘောထားသည်မတူညီနိုင်ပါဘူးအတင်းကျက်လေတူညီခိုင်းလို့မရပါဘူးဒီနေရာမှာပြောချင်တာတစ်ခုကကျွန်တော်တို့တိုင်းသားပြည်သူများကျွန်တော်ဒီဒါလေးပြန်ချလိုက်မယ်ကျွန်တော်တို့တိုင်းသားပြည်သူများကျွန်တော်တို့တိုင်းသားပြည်သူများကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားများကျွန်တော်တို့အနောက်နိုင်ငံမှာရောက်နေတာသူများနိုင်ငံရဲ့စနစ်အတုကိုကျွန်တော်တို့ကခံစားနေရတာကျွန်တော်မင်းကမနေ့ကပြောသလိုလူမြောက်နေမြေမှာတိုင်းသားတွေကတင်းနေနေရတယ်အစားတော့လည်းမရှိဘူးလက်စင်မီးလည်းမရှိဘူးယောဂဗယထုပြောတယ်လုံလည်းမလုံကြုံဘူးဒါပေမဲ့အဲ့လူတွေအားလုံးကိုအဲ့ဒီနေရာကနေဆွဲထုတ်ပြီးအမေရိကန်နိုင်ငံကိုပို့လိုက်တယ် UK နိုင်ငံကိုပို့လိုက်တယ် US ကိုပို့လိုက်တယ်ကနေဒါကိုပို့လိုက်တယ်။အော်စတြေးလျကိုပို့လိုက်တယ်။ရုပ်ဆော့အဆုံစင်ကာပူကိုပို့လိုက်တော့ဘဝတွေမပြောင်းသွားဘူးလား။ဘဝတွေပြောင်းသွားလာလိမ့်မယ်။အဲ့တော့အဲ့ဒီတိုင်းသားဒေသမှာနေတဲ့တိုင်းသားရှမ်းလူမျိုးတွေ၊ကရင်လူမျိုးတွေ၊ရခိုင်လူမျိုးတွေ၊ကချင်လူမျိုးတွေ၊တော့မလဲရန်ကုန်ပြည်မတွေကရန်ကုန်ကရန်ကုန်သားတွေ၊ပဲခူးသားတွေ၊ပြည်သားတွေဗမာပြည်မှာနေတဲ့အနေထားကနေသူတို့ဒီလိုဆွဲယူပြီးတော့မပြီးတော့မြေပုံမှာလို့ပေါ့မပြီးတော့စင်ကူမှာချပေးလိုက်တယ် US မှာချပေးလိုက်တယ်အမေရိကန်မှာချပေးလိုက်တယ် UK မှာချပေးလိုက်တယ်ဘဝဘာလို့ပြောင်းသွားလဲအဲ့ဒီဘဝတွေကိုသူတို့ကတားရနေကြတာလားပြောချင်တာကအဲ့ဒီဘဝတွေကကိုအဲ့သူတို့သွားချပေးလိုက်တဲ့လူတွေကခံစားလို့ရနေကြတယ်ဘာဖြစ်လို့လဲအဲ့ဒီနိုင်ငံမှာရှိတဲ့စနစ်ကြောင့်ဖြစ်သွားတာလူမျိုးကတမျိုးတည်းပဲနော်လူမျိုးတမျိုးတည်းပဲအဲ့ဒီတိုင်းသားဒေသမှာရှိတဲ့တိုင်းသားဒီအမေရိကကိုရောက်သွားတယ်။ယနေ့သူတို့လွန်ခဲ့တဲ့အနှစ်20ကနေခဲ့တဲ့ဘဝနဲ့ယနေ့ဘဝကြီးကွာခြားသွားတယ်။ဘာကြောင့်ကွာခြားသွားတာလဲ။သမရဂျူးပိုင်နဲ့ကြောင့်မဟုတ်ဘူး။သမရဥပမာကြောင့်မဟုတ်ဘူး။သမရဒေါ်နန်ထရပ်ကြောင့်မဟုတ်ဘူး။
သမရာပုရှိနဲ့ကလင်တန်ကြောင့်မဟုတ်ဘူးစင်ဝင်ဝင်ကြီးကျောက်လီကွမ်ယူနဲ့အခုတူတာလီရှင်လွန်းလီရှင်လွန်းကြောင့်မဟုတ်ဘူး UK ဝင်ကြီးကျောက်မစ်စစ်မေတို့ဒေးဗစ်ကင်မရွန်ကြောင့်မဟုတ်ဘူးအော်စတြေးလျဝင်ကြီးကျောက်ဘော့ဘူးကြောင့်မဟုတ်ဘူးပြည်သူသမရာဖရန်ဆာမီတရောင်းကြောင့်မဟုတ်ဘူးပြည်သူသမရာကြောင့်မဟုတ်ဘူးဂျာမနီဝင်ကြီးကျောက်မာကယ်ကြောင့်မဟုတ်ဘူးကနေဒါဝင်ကြီးကျောက်ထရူဒိုကြောင့်မဟုတ်ဘူးရှင်းရှင်းလေးပါစနေကြဒါပေမဲ့အဲ့ဒီစနစ်မှာကျွန်တော်တို့ခံစားနေရတာကကျွန်တော်တို့အတွက်ဆိုရင်တော့ကျွန်တော်တို့အဲ့ဒီရောက်လာတဲ့နိုင်ငံသူနိုင်ငံသားတွေဖန်တီးထားတဲ့စနစ်မဟုတ်ဘူးနော်ကိုဦးကျွန်တော်တို့ခံစားနေရတာအလုံးအတုဘာဖြစ်လို့လဲကျွန်တော်တို့ဖန်တီးထားတာတခုမှမရှိဘူးဒါဆိုရင်တို့အဲ့လိုကျွန်တော်တို့ရောက်လာတဲ့အချိန်မှာကျွန်တော်တို့ဒီစနစ်တွေအပြောင်းလဲနိုင်ငံကန်လို့ခြားတယ်လို့အပြောင်းလဲဘာကြောင့်ဖြစ်သွားတာလဲအဲ့လိုအပြောင်းလဲဖြစ်တဲ့စနစ်ကိုကျွန်တော်တို့ကသေချာလေ့လာပြီးကိုယ့်နိုင်ငံမှာအဲ့ဒါကိုexercise ပြန်လဲအသုံးချဖို့အတွက်ဝိုင်းပြီးစူးစမ်းပေးနေကြတာပြောချင်တာကကင်းပြင်းနယ်နယ်စပ်မှာရှိတယ်ရှမ်းပြင်းနယ်နယ်စပ်မှာရှိတယ်ချင်းပြင်းနယ်မှာနယ်စပ်မှာရှိတယ်ချင်းလူမျိုးတွေဆွီဒင်နိုင်ငံရောက်လာတယ်နော်ဝေနိုင်ငံရောက်လာတယ်ဒိန်းမတ်နိုင်ငံရောက်လာတယ်အမေရိကန်နိုင်ငံရောက်လာပြီးပြောင်းလဲသွားမှုတွေလူမျိုးမြန်မာနိုင်ငံမှာချင်းပြင်းနယ်မှာရှမ်းပြင်းနယ်မှာကင်းပြင်းနယ်မှာပြောင်းလဲဖို့စူးစမ်းနေကြတာဒီအတွက်လေငွေအားလူအားတွေနဲ့name a ညမ်းအေးစူးစားပေးနေကြတာစူးစားပြီးဝိုင်းလုပ်ပေးနေကြတာသူတို့သိတယ်ဒီစနစ်တွေဒီသူတို့ရဲ့အတွေးခေါ်အဟောင်းများနဲ့တော့ဖန်တီးခဲ့ရင်ဒီနိုင်ငံမှာလည်းရဖို့မရှိဘူးသူများနိုင်ငံတွေးခေါ်ထားတဲ့ဟာများနဲ့သူများနိုင်ငံစနစ်ကိုကျွန်တော်တို့ကလာရောက်ခန်းစားနေတာကျွန်တော်တို့ဒီစနစ်ကိုအတူအဲ့ဒါမျိုးခန်းစားမှုကနေလေ့လာပြီးမြန်မာနိုင်ငံမှာဒီလိုစနစ်မျိုးဖြစ်အောင်ဖန်တီးပေးဖို့အတွက်စူးစားနေတာအဲ့ဒီစူးစားမှုဖြစ်တဲ့အချိန်မှာအဲ့ဒီစနစ်ကိုဖန်တီးဖို့စူးစားနေတဲ့ကိုချင်းသားချင်းတိုင်းသားတွေရခိုင်တိုင်းသားတွေရိုဟင်ဂျာတွေပြည်တွင်းကမြန်မာတွေပြည်မမှာရှိတဲ့မြန်မာလူမြန်မာနိုင်ငံသားတွေကချင်တွေကရင်တွေရှမ်းတွေကရင်ညီတွေအကုန်မွန်မာအပါအဲ့လိုဖြစ်ဖို့အတွက်အဲ့ဒီဖန်ပြီးမဲ့စနစ်ကြီးကိုနှောက်ယှက်နေတာဖျက်ဆီးနေတာတားဆီးနေတာပိတ်ဆို့နေတာကျွန်ပိုင်ရှင်ကြီးများနဲ့ယနေ့အထိသူတို့ပါစီဖန်စီနေလုံးမယ်အဲ့ဒီအတွက်အဲ့ဒီစနစ်ကြီးကိုဖန်ပြီးဖို့အတွက်အန်ယူဂျီအစိုးရကလိုအပ်လို့ခြေလန်းတလန်းနေတဲ့လှမ်းလိုက်တာကိုအားလုံးက welcome ကြိုဆိုပြီးအထူးသတိနဲ့နေကာကျွန်တော်တို့ဒီအထူးသတိထားစွာနဲ့နေရမှာအဲ့ဒီတော့လေအဲ့ဒီအန်ယူဂျီအစိုးရကိုပြည်တွင်းမှာရှိသောနိုင်ငံသူနိုင်ငံသားများနဲ့အတူတကဘာလုံးမှာရှိသောမြန်မာຫນွေဖွားများကငွေအားလူအားလောက်အားများနဲ့ကူညီပေးနေကြတာပြည်ပပါပါပါပြည်သူအားကိုလက်တွေ့ပြနေတာပြည်ရင်းမှာလဲပြလို့ရတဲ့အချိန်တုန်းကပြခဲ့ပြီးပြီအခုဒီအချိန်ဒီတစ်ခုရပြလို့မရတာကျွန်တော်ပြောသလိုပဲပြခွင့်ရရင်ပြည်သူတွေအကုန်လုံးလမ်းပေါ်ထွက်လာအောင်မှာပြောချင်တာကကျွန်တော်တို့ဒီကျွန်တော်တို့သွားကျင်တဲ့စနစ်ကျွန်တော်သွားကျင်တဲ့လမ်းကြောင်းကျွန်တော်တို့သွားကျင်တဲ့ရည်ရွယ်ချက်ဒီမှန်ကိုမှန်နေတာဒါကြောင့်ကျွန်တော်အမြဲပြောနေရနိုင်ကုန်နိုင်ရမှာနိုင်မှာအဲ့ဒီနိုင်ဖို့အတွက်နိုင်ငံတကာအခင်းချင်းမှာနိုင်ငံတကာမှာအခုကျွန်တော်ထောက်ပြသလိုပဲသူတို့အချင်းချင်းမှာတော့ဒီပြဿနာတွေရှိတယ်ဒီစည်းရေးမှာဒီပြည်သစ်နဲ့အော်စတြေးလျနဲ့ UK နဲ့ US ဒါတွေရရှိပြီးတာဒါတွေမထူးဆန်းဘူးဒါပေမဲ့အဲ့ဒါတွေကိုပပနဲ့နဲ့လဲလဲမာမာနဲ့အန်ယူဂျီအစိုးရနဲ့အတူပြည်သူများကနားလည်ပြီးကျွန်တော်တို့သွားမယ်ဆိုရင်ကျွန်တော်တို့နိုင်ကုန်နိုင်ရမယ်လို့ပြောကြားလို့ရင်ကျွန်တော်တို့ပြည်သူပြည်သားများအန်ယူဂျီအစိုးရနဲ့အတူကျွန်တော်တို့လူကျင်တဲ့ပန်းတိုင်ကိုအမြန်ဆုံးရောက်ရပါလိမ့်ဦးလို့ဆုတောင်းပေးလိုက်တယ်အားလုံးမင်္ဂလာပါမင်္ဂလာပါခင်ဗျာ